စားစီကျိုးပက်နေတဲ့အသေးပဲရှင်လေးရှိလားရှင်စားစီကျိုးပက်နေတဲ့ရဆက်ပြီးပါအောင်ရှင်အမလေးလည်းတိကျပြကြပါဦးနော်ချွေးကို